ဒီဇလန်ကအရန်ဝမ်းနေဖို့ကောင်းတဲ့အချစ်ဇလန်တစ်ပုဒ်ပါတနေ့မှာအမျိုးသားတစ်ယောက်ဟာကိုလက်နဲ့ပဲကိုမှဖြစ်ပြီးမလှုပ်ရှားနိုင်တော့တဲ့မိန်းကလေးတစ်ယောက်ရဲ့လက်မှာလက်စွပ်တက်ပေးခဲ့ပါတယ်အဲ့ဒီမိန်းကလေးကသူ့ညီမမဟုတ်ပေမဲ့အိမ်တွင်းဆက်ဆံရေးရှိတဲ့သူဖြစ်ပြီးသူ့ရဲ့စိတ်ထဲမှာရှိတဲ့ချစ်ချင်းကိုတစ်လျှောက်လုံးဖုံးကွယ်ထားခဲ့သူပါမိန်းကလေးတတိမရှိတဲ့အချိန်မှာသာသူ့ရဲ့အမှန်တရားတွေကိုပြောရဲခဲ့ပြီးပြောပြီးနောက်မှာတော့အဲ့ဒီမိန်းကလေးကထာဝရထွက်ခွာသွားခဲ့ပါတယ်အမျိုးသားအတွက်အဲ့ဒီຢာကိုလက်ခံဖို့အရန်ခက်ခဲခဲ့ပြီးသူချစ်ခဲ့တဲ့သူကဒီလိုလွယ်လွယ်နဲ့တက်ကွယ်သွားမယ်လို့မယုံနိုင်ခဲ့ပါဘူးဒါပေမဲ့သူမသိတဲ့အရာတစ်ခုရှိပါတယ်မိန်းကလေးကကိုမှဖြစ်နေတဲ့သုံးနှလုံးလုံးသူပြောသမျှစကားတိုင်းကိုကြားနေခဲ့တာပါအဲ့ဒါကြောင့်သူမတေခါနီးချိန်မှာနောက်တစ်ချိန်ဘဝရရင်ဒီအချစ်ကိုတုံ့ပြန်မယ်လို့စိတ်ထဲမှာကတိပေးခဲ့ပါတယ်ကံကြမ္မာကသူမကိုနားထောင်ခဲ့တယ်လို့ပဲသူမထပ်မံဘဝအသစ်တစ်ခုရရှိခဲ့ပါတယ်သူမပြန်လဲတတိယလာတဲ့အချိန်မှာသူမအဖေကစာမွေးပွဲအမှတ်အနည်းဆုံးရလို့စုနေပါတယ်မျက်လုံးဖွင့်လိုက်တာနဲ့အရှိမပထမဆုံးမြင်တဲ့သူကအဲ့ဒီအမျိုးသားပါပဲသူ့ကိုမြင်တာနဲ့အယမ်းပျော်သွားပြီးဘသူ့ကိုမှမစင်စားတော့ပဲဓာတ်ရိုက်ပြေးသွားပြီးအတင်းဖက်လိုက်ပါတယ်ဒါပေမဲ့အမျိုးသားကတော့သူမကိုနူးညံ့စွာတွန်းပြီးခွာလိုက်ပါတယ်ဒီအချိန်မှာသူမကတခုခုမတူနေပြီဆိုတာသိလာပြီးကိုလက်ပဲဘက်မှာအထက်တန်းကျောင်းလုံးကရခဲ့တဲ့မီးလောင်ရမှတ်တိုင်ကပျောက်သွားတာကိုသတိထားမိပါတယ်ဒီလိုနဲ့သူမနားလည်သွားတာကသူမအထက်တန်းနောက်ဆုံးနှစ်ကိုပြန်ရောက်နေပြီဆိုတာပါဒါကြောင့်ဒီတစ်ချိန်မှာသူမဆုံးဖြတ်လိုက်တာကအရာအလုံးကိုပြောင်းလဲမယ်ဆိုတာပါအခြေအနေတွေအနှဲငယ်မတက်မတာဖြစ်လာချိန်မှာစတက်ပုံနဲ့သူမရဲ့သမီးကဝင်လာပြီးအခြေအနေကိုပြောင်းလဲကြပါတယ်ဒါပေမဲ့မိန်းကလေးကသူတို့ကိုဘာမှမပြောတော့ပါဘူးအားကြောင့်လဲဆိုတော့အတိတ်ဘဝမှာသူမကိုမှဖြစ်နေတဲ့သုံးနှလုံးလုံးသူတို့နှစ်ယောက်လုံးတစ်ခါမှတော့လာမကြည့်ခဲ့ကြတာကိုသူမသိထားပြီးသားပါအဲ့ဒါကြောင့်ဒီဘဝမှာတော့သူမသူတို့နဲ့မနေချင်တော့ပါဘူးဒါနဲ့သူမအဲ့ဒီအမျိုးသားနဲ့အတူသူ့အိမ်ကိုလိုက်သွားပါတယ်ဒါပေမဲ့အိမ်ရောက်တာနဲ့သူသိလာတာကအဲ့ဒီအမျိုးသားဟာလက်ထပ်ဖို့အမျိုးသမီးကြီးဖို့သွားမယ်ဆိုတာပါဒီသတင်းကိုကြားလိုက်တာနဲ့သူမချက်ချင်းသူ့ကိုဆွဲပြီးကျမကိုစာလုပ်ပေးရမယ်လို့ပြောလိုက်ပါတယ်အဲ့ဒီလိုကြောင့်အမျိုးသားကလက်ထပ်မဲ့ proposal ကိုသွားတာကိုပယ်ဖျက်လိုက်ပါတယ်ဒီနောက်ဘာတွေဆက်ဖြစ်မလဲ